ဒါဖုန်းကြီးကအမျှပေးတာပေါ့နော်အမျှဝေးတာအဲ့ဒါကိုမယူဘူးပေါ့ဟုတ်အမျှဝေးတာအမျှဒါလုံးဝဒါ तू ကတာတို့မခေါ်ဘူးပေါ့လေအဲအမျှပေးတာကိုမယူဘာဖြစ်လို့မယူရလဲဆိုတော့နိုင်ငံကြီးလွတ်မြောက်သွားမှာနိုင်ငံကြီးအေးချမ်းသွားမှာဒီ तू ကတော်လိုင်းတက်ဖွဲ့လာမှာဒီနောက်ပိုင်းမှာဗီဒီယိုဖိုင်တွေပါလာတယ်စစ်တပ်ကိုစိတ်နာတယ်ဆိုရင်ကျွန်တော်ရှေးပြက်လက်ပြက်ဘဝနဲ့ခုနကပြစ်ကျင်းတူးနေရတာမင်္ဂလာပါဘုန်းကြီးဟုတ်ကဲ့မင်္ဂလာပါဆရာကြီးဘကိုးတိုင်းမော်နင်းလေးမော်နင်းလေးဘကိုးတိုင်းရေတာရှည်ရအာရေတာရှည်ကစားရဲ့အင်အားတရာပါတဲ့စစ်ကြောင်းကိုကျွန်တော်တော်လိုင်းရှဲဝော်တွေကဂျားပြတ်တိုက်ခိုက်ခဲ့တာပေါ့နော်အယောက်20ကျော်တော့ရှော့သွားပြီပေါ့ဟုတ်အဲရေတာရှည်ဆိုတော့ကျွန်တော်တို့ကဒီပြင်မနာနဲ့တိတ်မဝေးတော့ဘူးပေးလို့ဆရာကြီးမတိုက်ခံရတဲ့နေရာရှိသေးလားဂျားထဲမှာဆိုရင်စွာတို့မျိုးလာတို့ဂျီနီတို့ဟုတ်တယ်ဂျီနီကျော်တာနဲ့ခုနအေးလာလေးစိန်နာကိုကတ်တယ်ပေါ့နော်အမိုင်အားဖြင့်ပြောမယ်ဆိုရင်မိုင်48မိုင်မိုင်50နီးနီးလောက်တော့ဟုတ်ရှည်လို့သိရတယ်ဟုတ်တောင်ဦးနဲ့လည်းနီးနီးလေးလေတောင်ဦးနဲ့လည်းကန်တယ်ဟုတ်တောင်ဦးနဲ့နေပြီးတော့နဲ့ကြားပေါ့လေနော်ဟုတ်ဟုတ်ကျွန်တော်ကကြတော့စွာခမစကူမှာနေခဲ့တာဟုတ်ကျွန်တော်နဲ့ဘေးကက်ရက်က84ဟုတ်အဲခလာ84ပေါ့နော်အဲအိုက်ဘက်ကဟာ၄ဆိုရင်အဲဘယ်လိုပြောမလဲတစ်လျှောက်လုံးကဒီလမ်းဟောင်းပေါ့နော်သူကဒီအမြန်လမ်းမဟုတ်လမ်းဟောင်းလမ်းဟောင်းဘက်ချမ်းမှာသူကတက်နေကြီးပဲဟုတ်တက်နေကြီးပဲအခုအနေထားသူတို့ဒီအမြန်လမ်းဘက်ဆိုတိတ်မတော့ဟုတ်အမြန်လမ်းဘက်ဘာမှမရှိလေဟုတ်တယ်ရက်စခန်းလောက်ပဲကြိုချကြိုချလောက်ပဲရှိရတယ်ဟုတ်တယ်အဲ့ဒါလောက်ပဲရှိရဒီဘက်လမ်းဟောင်းဘက်ကျတော့တက်တယ်အများကြီးဟုတ်တယ်အဲ့တော့ဒီစစ်တောင်းမြဝမ်ဘက်ချမ်းကိုကာလာပေါ့နော်ဟုတ်အဲ့ကာတော့အဲ့ဘက်မှာဒါယထာလုံးညိုရေးတို့ဘာလို့ဆိုလဲဒီစားက6ကအဖွဲတွေကလောက်ရဟုတ်ပြီးရင်စားက6ကဆရာအဲ့လိုလေသူကဟိုဖယ်ရောပထွေးရောပေါ့နော်အဲ့ဟိုနေရာဘုံပြောလို့ဆရာဟုတ်ဟုတ်ဘက်စိတ်ကသူကဟိုနေပြီးတော့ဘတ်ဒစိတ်နဲ့တယင်းနေရှိတယ်။ပြီးရင်တောင်ပိုင်းတိုင်းဘတ်ဒစိတ်နဲ့တယင်းနေရှိတယ်။ဟုတ်တယ်။ကျွန်တော်အိုက်တက်ပြောင်းနေတဲ့အချိန်မှာအဲ့လိုလေ။ဟာ။အခုတော့ဘက်ကပြောင်းအောင်ကျွန်တော်ရန်ကုန်တက်ကပြောင်းအောင်။ဟုတ်။ပြောင်းတော့အဲ့စားကားချောက်ရောက်တော့ဘတ်ဒစိတ်တွေလဲသွားတာ။ဟုတ်။အဲ့တော့အိုက်တက်ပြောင်းမှာပဲဘတ်ဒစိတ်နှစ်ခုဝယ်သွား။ဟုတ်။ဘယ်ဟာဘယ်တက်ကဘာဒစိတ်မှမသိဘူး။ဟုတ်။အဲ့မျိုးဟိုတိတဲ့လူမေးကြည့်ရတယ်ဟာမဟုတ်တဲ့နေပြီးတော့ဘတ်နဲ့ဟိုကတ်ရပြီးတော့ကတ်ပြီးတော့လှုပ်ရတာပေါ့နော်။အဲ့တချို့ကကြာမဟုတ်ဘူးတောင်ပိုင်းတိုင်းဘတ်နဲ့ကတ်ပြီးတော့လှုပ်ရတာ။ဟာ။အပါလေလဲဆိုဟိုရောက်တော့မှအဲအဲ့လိုမျိုးခွဲနေတာပေါ့နော်သူကနေပြီးတော့လည်းအုပ်ချုပ်တယ်ဒီတပတ်ကတောင်ပိုင်းနဲ့လည်းအုပ်ချုပ်တယ်အဲ့လိုမျိုးပုံစံမျိုးပေါ့နော်ဖေးနေရောဖေးနေဟိုပထွေးနေပေါ့နော်အဲ့လိုမျိုးတက်တယ်ပြီးရင်အဲ့တက်တယ်အရန်တက်တာလားဟိုဘယ်လိုပြောမလဲဒီယထာလက်နှုတ်ကြွေးပေါ့နော်အခုနောက်ပိုင်းမှသာတို့ဒါအခုလိုမျိုးစစ်စင်ရေးတွေဟိုကြမ်းကြမ်းတန်းတန်းတို့လှုပ်ရတာပေါ့ဟုတ်တယ်ဟုတ်အဲ့ဒါကြဒီဘက်လမ်းဟောင်းဘက်ချမ်းအောင်ပဲတို့အားပြုပြီးတော့လှုပ်ကြရရှိရဲ့ဒါပေမဲ့အဲ့လမ်းအောင်ဘက်ချမ်းမှာတုံးနေဆိုရယ်ခုနလိုတက်တွေအများကြီးရှိလို့ဟုတ်တယ်အဲ့လိုတက်တွေအများကြီးရှိတာကိုပဲအခုပြင်းခံရပြန်ပြီပေါ့နော်ဟိုနေရာလဲဒါဖြူးလာဖြူးပဲဟုတ်တယ်ဖြူးဖြူးပဲအဲ့တက်လျှောက်လုံးကအဲ့ဒါတွေပဲအဲ့လိုတက်တွေကြီးပဲအခုလဲပြင်းခံရပြန်ပြီရေတာရှိသွားဘလောက်မှမဝေးဘူးဝေးဟိုပြီးတော့ဒီတကယ်တမ်းပြောရရင်တော့အဲ့နေရာတွေကအရန်ဟိုတာရတယ်ဗျာနေလို့နေလို့ကောင်းတယ်ပေါ့နော်ကြီးရအငွေအသက်အလေးရတယ်ဗျာဟုတ်တယ်တော်တော်လေးနေလို့ထိုင်လို့ဟိုဖြစ်တဲ့အေးဆေးတဲ့နေရာလေးပေါ့နော်ဒါမဲ့လည်းဒါမင်းအောင်လိုင်းတို့အုပ်စုဒီလိုမျိုးလုပ်တဲ့အခါမှာဘယ်သူမှတော့အေးချမ်းချမ်းမနေရဘူးပေါ့လေနော်အခုဆိုသူတို့စစ်ကြောင်းထိုးတဲ့ရွာတွေဆိုရင်ဒါတော်တော်ကိုဒုက္ခများကြရတာပေါ့နော်ဟုတ်တယ်ဟုတ်တယ်ဒီယထာလန်းလုံကျွေးတွေပါလုပ်ပြီဆိုရင်လည်းအဲ့လိုမျိုးတချို့အဖွဲ့တွေကအရန်နိုင်ကျင်တာဟုတ်ဒီဒေသခံတွေကိုပေါ့နော်ပြီးတော့ကျတော့ဒီရဲတွေပါဆိုလည်းအဲ့တိုင်းပဲဒါရဲနဲ့ပြန်ချင်းလိုက်တာဟုတ်တယ်ဒီတက်တွေကိုအဲတက်တွေကအခုဒါလိတ်တူတို့ရာတို့ဘဟုံးအဲခြေကတော့အဲ့ဘက်ချမ်းတောင်ဘက်ဟိုဝါပေါ့ဒီဒါတော့အိပ်ပချမ်းတော့အဲ့အိပ်ပချမ်းနေသူကစစ်စင်ရေးထွက်ပြီးတော့သူတို့နေရတဲ့လုံခြုံရေးနေရာတွေကိုရဲတွေကိုပေးလိုက်တာ။အဲအဲ့ကြစစ်တပ်ကအခုစစ်စင်ရေးတွေပါလုံနေရပြီပေါ့နော်။ဟုတ်တယ်။ဒါပေမဲ့အခုဘလောက်လုံလို့အခုဒါအင်အား100ကျော်ဆိုတာနည်းတာမှမဟုတ်လား။ဟုတ်တယ်ဟုတ်တယ်။သိရမလား။ဒါပေမဲ့ပြင်းခံတဲ့အတိုင်းမှာသူကသေပြန်ပြီ။အဲ့ဒါတော့မှဒါစစ်ကူထက်လွတ်နေတာပေါ့။စစ်တပ်ကစစ်ကူထက်လွတ်နေတယ်။လွတ်နေရဆိုတော့ဒါထက်ပြီးတော့ဟိုအထိတ်ခိုက်ပို့ပြီးတော့များလို့ပေါ့နော်ဟုတ်တယ်များတာဒါတေးလို့ပေါ့ဟုတ်တယ်အဲ့လိုမျိုးတေးဒါအဲ့လိုသာတွတ်ထားလိုက်အသေးကြဆုံးပဲအဲ့လိုသာတွတ်ထားလိုက်သွားပြီးဟေးဆိုရင်ခံပြီဒါတောင်မှမပြီးသေးဘူးပြီးလို့ရှိရင်လာအောင်မှာခုနကလို့ဟို73ပန်းဆိုရင်မတေးလို့ရှိရင်ခုနကလို့6ပေါက်ထဲရောက်ဟုတ်တယ်လက်နောက်ပြန်ကြွတုတ်ပြီးရောက်တယ်ဟိုမေးဒီမေးအောင်ပါဟုတ်တယ်အဲ့ကြရင်လေဒါအချိုးမပြေတိုင်းမြင်အောင်မှာဟိုပြေဒီပြေနေနော်ဟုတ်တယ်ဟုတ်တယ်ပြီးတော့တကယ်တမ်းပြောရင်အဲ့ဒီခုနကျွန်တော်ပြောလို့ပေါ့နော်ရေတာရှည်ရတောင်ဦးနဲ့လည်းနီနီလေးပြန်နေပြီတော့နဲ့လည်းဘယ်တော့မှမဝေးဘူးအပြင်ကြားထဲမှာလည်းတက်တယ်အများကြီးရှိတယ်အဲဒါတော့မှပဲကျွန်တော်တက်ဖွဲ့တွေကလုံနိုင်နေတယ်ဆိုတော့အတူတူကိုကျွန်တော်ကတော့လေးစားတယ်ပေါ့နော်ရှေ့ပိုင်းကာလာတွေမှာလည်းအဲ့ဘက်ချမ်းမှာအမြဲတမ်းလုပ်တယ်ဒီတာကရလိုနေရာမျိုးအဲ့လိုနေရာမျိုးမှာကျွန်တော်ဗီဒီယိုတက်ဖွဲ့တွေကသွားပြီးတော့လမ်းပေါ်မှာဒါဒေသခံပြည်သူတွေကိုဒါစစ်ဆေးတာမျိုးတွေ
ပြင်စစ်ဆေးတယ်ဆိုတာဒီကားတွေကိုဒီစစ်တပ်ကကောင်တွေပါမပါစစ်ဆေးတာပြည်သူကိုဟိုလိုမျိုးဟိုရစ်တာကြစ်တာမဟုတ်ဘူးအဲစစ်တပ်ကကောင်တွေသတင်းရလာဆိုရင်အဲ့လိုတက်ပြီးစစ်ပြီးတော့ဖမ်းဆီးတာမျိုးတွေအဲအဲ့လိုမျိုးတွေလုတ်ခဲ့တဲ့ဟာတွေပေါ့နော်အဲအဲ့လိုမျိုးတောက်လျှောက်ဒီလမ်းကြောင်းပေါ်မှာချနေကြတာတကယ်ပြောရင်တက်တွေအများကြီးအခုဘက်ကကောင်တွေအဲ့လိုမျိုးစော်နေကြတာဟုတ်တယ်တော်တော်ဟိုဟာပြစ်နေမှာဒီကောင်တွေပြင်အဲ့လိုမျိုးစော်ခံရပြီဆိုရင်တို့အနေနဲ့အဲ့လိုရေးယူလာတောက်လျှောက်လာလေးဆရာရဟုတ်တယ်မင်းတို့အပိုင်ထဲမှာဆိုတဲ့ဟာမျိုးနဲ့အရင်လာဟုတ်မင်းတို့အပိုင်ထဲမှာဖြစ်ပြီးတော့မင်းတို့ဓာတ်တွေကိုမသိရကောင်းလားဟုတ်တယ်လားအာမင်းတို့အပိုင်ဖြစ်ပြီးတော့မင်းတို့ဓာတ်တော်မှမလုံနိုင်ဘူးလားနေမင်းဆုံးမွေးမလုံနိုင်ဘူးလားအာမင်းတို့နေမင်းဖြစ်နေပြီးတော့ဘာလို့မထိမ့်သိမ့်နိုင်တာလဲအဲပြီးရင်ပြဿနာတစ်ခုဖြစ်ပြီဆိုရင်ဘယ်ကောင်းမှတောင်းဝင်ရှိလဲအဲ့မှာအပိုင်နေခွဲကြပြီသူကပြောပါသူ့အပိုင်နဲ့ငါ့အပိုင်နဲ့ပါမှာဆိုလို့ရတယ်ရမလားမဟုတ်ဘူးကျွန်တော်တို့ကဘယ်နာတီပဲညင်းအဲ့ကျတော့ညင်းရညင်းပြီပြဿနာရမယ်ဆိုရင်သူကနေမင်းချဲ့တယ်ပြဿနာမရဘူးပြဿနာတက်မယ်ဆိုရင်နေမင်းကျင်းမလိုက်တာအဲ့ဒါမင်းနေမင်းငါနဲ့မြင်မဟုတ်ဘူးဟုတ်လားဟုတ်တယ်အဲကျွန်တော်တို့အဲ့တုန်းကတော့ဘလို့တော့ဟိုဟာဖြစ်ပါလေလို့ဟာအပေါက်တက်ကမျိုးစုံပေါ့နော်ဒါမဲ့လည်းဘလို့ပဲဖြစ်အဲ့လိုလုံလာနိုင်ပြီဆိုရင်ဒါကျွန်တော်တို့ကအားရကြအကြောင်းနဲ့အများကြီးရှိအောင်နော်အခုနောက်ပိုင်းမှာအခုလိုဒီလိုအသေးချင်းများတဲ့အခါကျတော့ဘုရားခုနလိုအမိန်ပြန်တန်းတို့ဘာတော့မပေးနိုင်ဘူးပစင်ကလေးရတဲ့နဲ့ဟုတ်တယ်တချို့ဆိုရင်လည်းဒါတေလို့ဝင်ပူးတာတွေပါကြီးရှိရဲ့နော်ဟုတ်တယ်နော်ဟိုနေ့ကဆိုင်ပူးတဲ့ဗီဒီယိုတခုဆိုဟုတ်တယ်လုံလောက်ပါအဲ့ဒါဟိုဟာပေါ့သူကဒီနောက်ပိုင်းတိုင်းစစ်ဌာနချုပ်မှာတေသွားတာတက်ချက်ကြီးဖိုးတန်းဆိုတာဟောဟောပေါ့မိုင်းမိတာမိုင်းမိပြီးတော့သွေးထွက်လုံပြီးတေသွားတာတေသွားတဲ့အခါကျတော့တေသွားတော့ဟိုဟာဖြစ်တာသူခင်ဗျာခုနရွှေရင်ကျော်ဆရာနဲ့သွားတွေ့တာပြီးတော့သူကဝင်ပူးတာပေါ့နော်ဝင်ပူးတဲ့အခါကျတော့ရွှေရင်ကျော်ဆရာနဲ့တွေ့တာအဲသူကခုနနန်းဖက်ကာနဲ့နာပခနဲ့ဟိုလွဲပြီးတော့ဟိုအမိန်ပေးတာလွဲတော့တာပေါ့အမိန်တော့တယ်အဲ့တော့လွဲလို့သူကဝင်ပူပြီးတော့ပေါက်ခွဲနေတာပေါ့ပေါက်ခွဲနေတာပေါ့လေပေါက်ခွဲနေအဲ့ချင်းကျော်ဆရာကိုဟိုချိန်မှာဟိုကဖြစ်တာပေါ့ချင်းကျော်ဆရာသူကနမင်းကြီးလေးပါဆိုင်ရန်ပုံကိုယ်တွေသူ့ကိုဂျိုးနဲ့တုတ်ထားဆိုတေးရတော့ဖိုတန်ဂျိုးနဲ့တုတ်ခံဆိုင်ရန်ပုံကိုယ်တွေဂျိုးနဲ့တုတ်ထားလန်နဲ့ထိုးလန်နေနဲ့ထိုးခံအဲ့နော်ဟောညီးတာဟောအာဤနဲ့ညီးတယ်អော်တယ်អော်တယ်អော်ရဲ့ခုနကသူကမောင်မောင်မောင်နဲ့ပြန်ဆက်ဆံတာအဲ့အောင်မင်းဆရာကိုဆရာလို့ဆက်ဆံရိုးတေးတေးဆက်ဆံဆိုမဆက်ဆံလို့ရှင်ဟိုကပြောင်းနေတယ်ဝင်လေနေတာကောင်းကောင်းမောင်မောင်မဆက်ဆံအဲ့ကောင်ပါဇက်ကိုအဲ့နဲ့ထိုးဆိုအဲ့နဲ့လေဟောတူအဲ့လိုမျိုးတွေအထိုးခံရတာပေါ့နော်ဒါပေမဲ့ဒါတော့မှနောက်ဘေးရဆေးရတက်ပါရှိသေးရဲ့။အဲငါမှပါလာတဲ့အဆောက်အကျောက်တွေလွတ်လိုက်ရမလားဆိုမသိရင်ပဲအိတ်ကတ်သေးပဲမှာပါလာလို့မလွတ်ပါနဲ့ပေါ့ကြောက်ပါလေပေါ့။မင်းတေဝါမယ်ပေါ့။သူကတေလို့ဝင်ပူးတာ။အဲ့ဒါကိုထက်ပြီးတော့နောက်ဆေးရတက်ပါချိန်နဲ့တေဝါချိန်ချောင်းနဲ့မင်းတေဝါမယ်။အဲ့ဒီမှပါလာတဲ့အဆောက်အကျောက်တွေကလွတ်လိုက်ရမလားဆိုအိတ်ကတ်တွေ။အဲ့ဒါဝစ်လေတာပဲဝစ်လေတာပေါ့။တို့ဒါလက်နဲ့အကူနဲ့ပေါ့နော်တို့ထက်အားနေပါလေဆိုတော့ဘာမှလက်နဲ့မကင်ထားတဲ့ပြည်သူကိုနိုင်တဲ့စီနေလောက်ခဲ့တာတွေမောမောမမဆက်ဆံခဲ့တဲ့ဟာတွေဒီဟာတွေကအခုတေသွားပြီးတဲ့အထိတော့မလွတ်ဘူးလို့ပြောတယ်တော့တေသွားရင်ပြီးပြီလို့ထင်နေကြတာပေါ့နော်ဒါတေသွားပြီးရဲ့ဟာတော့မှပဲဒါမလွတ်မြောက်ဖ ೇನೆ အဲ့ဝိတ်ကိုပြန်ခံစားနေရဟုတ်တယ်နော်ဒါဒီအခုလက်ရှိမှာကိုပဲဒါခံစားနေရတာရှိလို့တေသွားပြီးတော့မှလည်းခံစားနေရတယ်ရှိတယ်မတည်တဲ့လူတွေလည်းကြည့်လိုက်အောင်မတည်တဲ့ခုနလိုရှေ့ပြက်လက်ပြက်တွေကလည်းဒီနောက်ပိုင်းမှာဗီဒီယိုဖိုင်တွေပါလာတယ်စစ်တပ်ကိုစိတ်ထားတယ်ဆိုရင်ကြောင့်ရှေ့ပြက်လက်ပြက်ဘဝနဲ့ခုနတို့ပြစ်ချင်းတူးနေရတာအခုဒီကင်းလုံးခွင့်မပေးသေးဘူးဘုရားပြစ်ချင်းတူးနေရတာတော့ဒီဘဝတွေကိုလည်းရဲဘော်တွေအနေနဲ့မြင်စေချင်တယ်နောက်တစ်ခုကအသက်ကြီးလာလို့ရှင်လေခုနတချို့ဆိုဂျိုင်းတောင်းနဲ့စာအုပ်လိုက်ရောင်းနေရတဲ့ဘဝတွေဟုတ်တယ်ဒါတွေတို့နာတတ်ဖို့လေလိုတယ်ပေါ့နော်နောက်အခုတေသွားတဲ့ဖိုးတန်းဆိုရင်ဒါထပ်ပြီးတော့တစ္ဆာဆိုခိုင်းသေးတာဖိုးတန်းအောင်မင်းတစ္ဆာဆိုနောက်မပူပါဘူးလို့ဝန်ခံကလေးရွှေရင်ကျော်စရာဝန်ခံအဲ့မှာမားပြောလို့ရှိရင်ခုနလိုတကောလုံးမီးလောင်ပြီးပြာကြပါစေသားဟုတ်လားတကယ်အဝီစီငရဲကိုသွားပါစေသားဆိုပြီးလိုက်ပြောစိုးနေရတော့ခုနရှင်လို့ကိုရဖမ်းမိစစ်တုံပံဘဝနဲ့အနေနဲ့ဖမ်းမိလေတော်လိုက်ရဲရဲဘော်တွေကရှောက်ပေါက်တဲ့ထဲတယ်။ခုတေသွားပြန်တော့လေရွှင်ကြောနဲ့မလို့ဘူး။လို့ပါတဲ့။အဓိကကတော့အမြင်မမရတာရဲ့အကျိုးဆက်တွေပေါ့နော်။တကယ်တကယ်သာဆိုရင်တကယ်တမ်းပြောရင်ဒါအချိန်မီလေးပေါ့နော်။ဘက်ကူးပြောင်းခဲ့မယ်ဆိုရင်တို့တွေအခုလိုလေဖြစ်စရာမရှိဘူး။အသက်ဆုံးရှုံးစရာလည်းမရှိဘူး။မိသားစုနဲ့လည်းတွေ့ဖို့အခွင့်အရေးရှိတယ်ပေါ့နော်။ဒါဟိုအနည်းဆိုဒါဆရာကြီးနဲ့ကျွန်တော်နဲ့ comment လေးတစ်ခုဖတ်မိရနော်။ဒါလာရေးတဲ့ဒီအမတယောက်ကသူ့ရဲ့တငယ်ချင်းပေါ့နော်သူ့တငယ်ချင်းရဲ့ယောက်ျားတဲ့
เสด็จตาบ่เสด็จมาตีว่าเลยตีว่าเขาไอ้ตู้ไม่มาพามาขันซากไม่อยากแต่เจ้าเดียร์มาไม่อยากไม่อยากเลยเปลี่ยนมาเราส่งตู้ค่ะแค่ป้องส่งเนี่ยบ่เนาะท่านในงานมาตัวพี่ว่าเองบ่เล่าเนี่ยเลยบ่เนาะอ่าอะไรสุดสุดท้ายจีใจแต่แกพี่ว่ายังจีกูเหรอกูกาวนะเนาะตู้ตู้น้าเลยยามันดิโอ้แต่แกพี่ว่าเราซีเดียนี่เลยใช่ป่ะเราดีท่านในงานไปมาแต่ฉันในงานยาวได้สุดเลยใช่ไหมเป็นในงานไม่พี่ยาวไปสุดเลยใช่ไหมจังว่าถ้าพี่ติ้งชาวงานอะไรตุลีพี่ได้ด้วยบ่เนาะยายาเลาๆอะไรชื่อแค่แค่อะไรชื่อแต่ว่าแม้ไอ้แค่แค่เนี่ยหาก็ดิตัวมีตาซุไล่ป่าล่ะแล้วเปล่ามีตาซุเนี่ยอยู่ๆยงกันยาล่ะမျိုးบ่เนาะพี่ก็จะတော့ด่าคุณน่ะโหลใส่ลูกโกโลบ่เนาะโลโลเล็ดๆบัวမျိုးเนี่ยบ่เนาะเล็บหยาลงๆเนี่ยยงกันล่ะเปียตูรู้จ้ะတော့ไอ้หลอไม่เข้าတော့เลยเนาะตูอยากจะตีไว้ตูอยากอากูเสียอยากจะตีไว้พี่เห็นตูเนี่ยตาสมีดิตูไดนปิดทาแกอ่ะโหมาไอ้หมอตั้วลงเลยตูย้ายชื่อมาปิดทาเนาะปิดทาอ่ะအဲ့ပြီးတော့အိမ်ပေါ်သွားလို့လာဖြစ်တဲ့အတွက်အောက်ကြနောက်ကြလည်းရှိအောင်ပဲဗျာဟုတ်တယ်အဲ့ဒါကြောင့်ဘယ်လိုပဲဖြစ်ဖြစ်ဒါသူ့မှာအများကြီးပဲသူဆုံးရှုံးလိုက်ရတဲ့ဟာဆုံးရှုံးနေနောက်တစ်ခုကဘိုးကြီးကဒီသူတို့မွေးထားတဲ့ကလေးတွေပေါ့ကလေးတွေငယ်လေးဆိုရင်ဘယ်လောက်ထိစိတ်တန်ရန်ရလိုက်မလဲနော်ဟုတ်တယ်ဒီရလေးတေးသွားတယ်အမေနဲ့လည်းဟုတ်တယ်မိဘရေခွေရိတ်မိဘရိတ်အားဝါတအောင်မှာကောင်းကောင်းကကနေရတာမဟုတ်ဘူးဟုတ်တယ်ဒါစိတ်တန်ရတယ်ကြီးတဲ့အထိကိုဒီကလေးတွေကလည်းပညာပိုင်းဆိုင်ရာရောနော်ဒီခုနကလို့အတွေးခေါ်တိမ်မာရေးကြအစားဟိုကောင်းကောင်း control လုပ်လို့မရတော့ဘူးเนาะအဲ့လိုဘွားတွေရောက်သွားတာဟုတ်တယ်အဲကြောင့်ပြောလေဟိုတေးွားပြီဆိုရင်ဒါခုနလိုမျိုးဘွားမျိုးဆိုတာဘာမှမြုံမန်းလို့မရတော့ဘူးလေเนาะဟုတ်တယ်ဟုတ်ဒါပေမဲ့တချို့လည်းပြောရင်ပြောနေမှာပေါ့နောက်ထပ်တရားယူလို့ရတယ်ဆိုရင်တော့လည်းပြောနေမှာပေါ့เนาะဟုတ်တယ်နိုင်လည်းနိုင်ခံပြီးရင်ဒါသူတို့ကတော့အဲဒါမျိုးစုံဟိုမှာဖြစ်တာမျိုးတွေလည်းတွေ့ရနောက်တစ်ခုတွေ့ရတာဘာလဲဆိုတော့ဒါသူကဒီခုနကတေးွားတယ်မင်းမင်းပေါ့เนาะမင်းမင်းအဲအဲမင်းမင်းငါပေါ့เนาะတွတ်ဟိုပါကြံဖန်ပြီးတော့တို့ဂုံယူလက်တော့ပြောပြတာဟုတ်အဲ့မင်းမင်းသူ့ညီကိုဝင်ပူးတယ်ပေါ့ဟဲဝင်ပူးတယ်ဒါဖုန်းကြီးကအမျှပေးတာပေါ့နော်အမျှဝေးတာအဲ့ဒါကိုမယူဘူးပေါ့ဟုတ်အမျှဝေးတာအမျှဒါလုံးဝဒါ तू ကတာတို့မခေါ်ဘူးပေါ့လေအဲအမျှပေးတာမယူဘူးဘာဖြစ်လို့မယူရလဲဆိုတော့နိုင်ငံကြီးလွတ်မြောက်သွားမှာနိုင်ငံကြီးအေရှန်သွားမှာဒီ तू တော်လိုင်းတက်ဖွဲ့လာမှာအေရှန်သွားကျွန်တော်တို့ဘက်ကတုံးတဲ့စကားတွေလေဗျအဲအဲ့ခါကြာမှာပဲ तू ကဒီအမျှဝေးတာကိုလက်ခံမယ်ပေါ့လေနော်တကယ်ကိုလေးစားစရာကောင်းတဲ့ဂုံယူစရာကောင်းတဲ့သူရဲကောင်းတယောက်ပါဆိုပြီးတော့အဲ့လိုမျိုးဖားထားတဲ့ကောင်လေးရှိသေးတယ်အချင်းကျော်စရာနဲ့မတွေ့သေးဘူးပါတကယ်လေးစားထိုက်တဲ့သူရဲကောင်းပါဆိုပြီးပြောထားရှိရောနော်အဲတလွဲတွေပေါ့နော်တလွဲတွေအဲ့ဥစ္စာတွေကိုကျွန်တော်ကနားမယောင်စေချင်ဘူးဟုတ်တယ်ဟုတ်ပြီးအဲ့လိုမျိုးဘောမလိုက်တယ်မင်းအဲ့လိုမျိုးစစ်တပ်အတွက်အတုံးချခံဖြစ်လိုက်တယ်ပြီးတော့အသက်တည်ဆုံးသွားတယ်ရင်းဆုံးခံရတာဘာလဲဆိုတော့ကိုမိသားစုဟုတ်တယ်နော်ခုနလိုမျိုးဒါဒီနေကြခံရရဲ့မိဆိုရင်ဒါတခြားနိုင်ငံမှာသွားပြီးတော့အိမ်တော့ဟိုပါလေအိမ်ပေါ်လုံနေရပါတော့ဟုတ်တယ်ဟုတ်သူတာသမီးနဲ့သူတခွဲတပြားနေရတယ်အဲပြီးရင်ဒါဖေးရင်မရှိတော့အရင်ဆုံးခံရတာကိုမိသားစုမှန်တယ်အဲအဲကြောင့်မို့ကျွန်တော်ပြောခုနလိုဘုံမတွေကတေသွားပြီဆိုတဲ့ခါကျမှသူရဲကောင်းကြီးတခွဲရှောက်ပြောနေတာဟာပေါက်ပန်း40ပြောနေတာဟာမှန်တယ်ဘာမှဒါအရင်မရဖတ်မရတယ်နော်ဟုတ်တယ်ဟုတ်တယ်အဲကြောင့်မတည်ဆုံးခင်မှာခုနလိုရွေးချယ်မှုမှန်ကန်စေချင်တာဟုတ်တယ်အဲကြောင့်အခုဆိုရင်အချိန်ဒီတက်ပို့ပို့ဆိုးလာပြီဟုတ်တယ်တေယုံနေမဟုတ်တေပြီးရထိကိုမပြီးသေးဘူးဘလို့အဖြစ်ဖြစ်ဘိုးကြီးကဘောမှာတဲ့အတိတ်ပဲရှိရှိနဲ့အသက်တည်းနေရာခုနလေးနော်ဒီဘာကြောင့်ဒီကောင်တွေအတွက်မတန်ဘူးဘိုးကြီးတေတာနဲ့ဟုတ်တယ်မလားကိုမိသားစုဘဝပြတ်တာနဲ့ဒီကောင်တွေခုနတော့ဒီဝရံဘေးကိုကာခွဲနေတာနဲ့ကာခွဲစရာအကြောင်းမရှိတော့ဘူးနော်ကိုပေါ့ဘိုးကြီးခုနချစ်ရပြောသလိုအမြင်မှန်ရပြီးတော့ပြည်သူ့ဘက်ရက်တီတာဟုတ်လဲမျောလင်းတာပေါ့နော်တော်တော်ဆက်